ချစ်သမီးခင်းနေယူအကယ်၍သာသမီးလေးခင်းပါလားမွေးဖွား၍မလာပါလျင်လဲဥထွန်ဤသို့အဖို့ထိုမြစိတ်ပူပန်မည်မဟုတ်ပေယခုမူသမီးလေးကိုမွေးသည့်နေ့မှစ၍သူသည်အစဉ်ပူပန်ခဲ့ရသည်ယခုလိုညအခါမျိုးတွင်အိတ်လိုပင်မရတော့အောင်စိတ်မှလှုပ်ရှားနေပေသည်သူသမီးလေးသည်အသက်20ပင်ပြည့်တော်မီ ထိုအနှစ်20ကာလပတ်လုံးသူသည်စိတ်ပင်ပန်းမှုဝေဒနာကိုအစဉ်ခံစားလာခဲ့ရပေသည်အိတ်ခမ်းမှထ၍ဘေးဒကမကြီးမှသူသည်ခြံတွင်းသို့ဆင်းလာခဲ့သည်မိုးဥဖြစ်၍လေထဲတွင်မိုးတက်နှံ့သည်ပါလာခဲ့လေသည်အင်းးနှဲတွင်ပူအိုက်သလိုဖြစ်နေပေသည်သူသည်စပယ်ယုံများပြီးရှိခုံနန်းပေါ်တွင်ထိုင်၍လေကိုမှမှန်ရှူ၍နေသည် မိုးသားများမရှိသေးခင်လသည်ဝင်းပစွာတာနေ၏။သူ့မျက်လုံးများသည်စပယ်ပွင့်များပေါ်သို့ရောက်သွားသည်။လရောင်ဖြင့်ပွင့်အားလာကြပြီဖြစ်သောစပယ်ဤငွေဝ릿လများမှာရရက်ဆက်ဆက်ပင်လှပနေပေသည်။ခြုံဤသောရနက်သည်သူ့ဝင်းကျင်ဝယ်တင်းပြန့်နေ၏။တိရွဲ့များလည်းငွေရောင်တောက်၍ဖြင်းညင်းစွာလှုပ်ရှား၍နေပေသည်။ထိုကဲ့သို့လပတ်သောညများတွင် သူသည်မခင်သူနှင့်တွေ့ခဲ့သည်မဟုတ်ပါလောနူးညံ့ပြေပြစ်တော့ရင်းရင်းလေးနှင့်ချောမွေ့တော့မခင်သူ၏မျက်နှာကိုလရောင်အောက်တွင်တွေ့ခဲ့ရ၏တီတူစွာနှင့်နှီးနှောနေကြသည်ချစ်သူစကားတန်တို့မှာထိုဇင်ကနှက်တက်၍မဆုံးခဲ့ပြီယခုလောစပယ်ယုံသားမှာတော့မဟုတ်ပြီသူတို့နှစ်ဦးတွေ့စဉ်ကမခင်သူတို့ခြံလည်းရှိယူစနာပင်အောက်မှာဖြစ်ခဲ့၏ လာရောက်မှယူစနာရွက်များချမှလက်၍ထနေသည်ညဤလေးတွင်ယူစနာပွင့်ရံ့များသည်တင်းပြန့်လာသည်냐လာသောအဖြစ်သူကချစ်စိတ်မှွန်တတ်သည်မခင်သူလေး၏လိမာမှုကြောင့်သူတို့ကျူးကျွလွန်လွန်မဖြစ်ကြထိမ့်သိမ့်နိုင်ခဲ့ကြသည်ငယ်ရွယ်သူတွေချစ်သူချင်းယခုလိုတိတ်ဆိတ်တော်ညတွင်တွေ့ရသည်မှာ ချမ်းမြေရှင်လံပွဲကောင်းသလောက်ကြောက်စရာအခြေအနေဇိုးကိုလေဖန်တီးပေးနိုင်သည်မ ੱਖ င်သူကဓမ္မဆံပြီသည်မြားတော်အဖြင့်လဲဓမ္မအကြောင်းကိုရှင်း၍ပြောတတ်ဤသူသည်မ ੱਖ င်သူဤပါနှုတ်နှုတ်လေးကိုသူ့ပါနှင့်အဲ့၍ချစ်စိတ်မှွန်နိုင်ပြောချင်ရာပြောခဲ့သည်မိမိတို့ကသဘောမတူလဲခင်ဦးမာရအောင်ယူမှာပဲခုတော်နောက်ကောလိတ်မှာသုံးနှစ်ပဲနေရတော့မယ် သူသည်ဓာရံမကဘလောက်ချစ်ကြောင်းကိုလည်းဒီဃအချက်ထက်သည်။သို့သောမခင်သူကမူသူရင်ခွင်ထဲတွင်လမင်းကိုမော့ကြည့်ရင်ပင်ဓမ္မဆန်ဆန်ပြောတတ်သည်။လူတွေတောင်မှမမြင်ကြပါဘူးမောင်အချစ်ဆိုရလဲသင်္ခါရပါပဲ။ဒီကျင်းတစ်ခါမှာမုန်းချင်လဲမုန်းပေမပေါ့။ဘနဲ့လှုပ်ပြီးမဟာခင်ကိုတစ်တန်အလုံးချိရမယ်လို့ခင်ကပြောနိုင်မလဲ။ ပြီးတော့လေခင်းနှဲမောင်ကခုမှတွေ့ကြတာမိပါဆိုတာတတဲ့အလုံးပြူးစုချွေးမွေးပြီးဆောင်းရှောက်လာခဲ့တာမိပါစကားတော့ဘရောမမလွန်ဆန်တဲ့ပေါ့မခင်သူကသူတို့များပြောလိုက်လျင်သူဒီဆက်ဆက်ခါနာတဲ့ဤသူယောက်ျားပီတာចောင်းတစ္ဆာမဖောက်ចောင်းကိုတတိကြီးပြောတဲ့သည်ဒီလိုပြောလျင်လဲမခင်သူကပြုံးပြုံးလေးပင်နေတတ်သည်ဒါဗီမဲ့ နောက်ပိုင်းတွင်သူသည်မခင်သူအားတစ္ဆာဖောက်ခဲ့သည်မ ளை န်တပတ်လုံ၍စွန့်ပစ်ခဲ့ပြီးနွဲ့ွဲ့ยีကိုယူလိုက်၏အတိတ်များသည့်တစ်ခုပြီးတစ်ခုပေါ်လာတိုင်းသူစိတ်လှုပ်ရှားမှုသည်ပြင်းပြလာသည်သူပင်ယခုဥထုံးအေးဖြစ်၍မခင်သူလည်းဒေါခင်သူဘဝကိုရောက်ရည်နေပေသည် ပထမတော့သူသည်မခင်သူအချက်ကိုဖောက်ပြလိုက်စင်ကတိရွတ်တရွတ်ခြေပြစ်တဲ့လောက်ပင်စိတ်ထဲတွင်အမှတ်မထာခဲ့။သို့သောခေမာလာမွေးလာသည့်နေတွင်တမီလီဆိုလိုက်ကြတဲ့ကရှင်နေတွင်ခြိန်းငနေဝင်ဆောင်လိုက်သည်။ဖရះဖရ။သူသည်ဖရះပင်တားမိသည်။မခင်သူအပေါ်တွင်သစ္စာဖောက်ခဲ့သည်လို့မခင်သူစိတ်ဆင်းရဲအောင်သူ့လုပ်ခဲ့သည်လို့ ตุตะมี้ကလေးอ้อตะซงตยอกกะสอฆามาโกตุอิ่มมันซ้อยงหลาติตุมาตะมี้เหน่ผิดลาเปี๋ยตูดียะขุร่อต้วยคอด็ดหลาหะยะเปี๋ยมิอฉีอณีกะตูมะต้วยหยินเล่มะผิดตอเปี๋ยเขมาลาติปั้นကလေးหลูหลาติดีหลูหลาเล่ๆตูกะไสปูล้นเล่ผิดติตะคาตะคารึนดอเหน่เหน่อ้าตะมี้อะต้วยซ้อยหยินจ้องกูเปาะปะแดติ อ๋ดैดี้เน่ตะมี้ลี่กะเล่นมาบาดะตุ้สนีมาคิดสรรตุปิปี้ตุ้กูแดดี้หุขอดีตุ้เย็นเน่รินโปซู้ดวาดีมักเข็นตุดีแลเล่นๆมามาเน่โยโยดาดาเป็นผิดดีลายาวมาอเนงเหง่มึ่งดวาอยู่ตุอตรีโกยัดนาไลคาก้าวเงินโกหม่อจีไลดีโมดา먀ตัดลาอยู่โมพွဲลี้มยเป็นตะบ่องนบ่องจะลาดี တိုင်းနေရာမှာထရင်ပင်မချစ်တော့ပြီဖြစ်တော့မခင်သူဤတတိယနေပြန်သည်သူသည်မိုးဆူမှာဆို၍မခင်သူကိုယူစနာပင်အောက်မှာဒွေးနေတဲ့သည်မဟုတ်ပါလောသူသည်တပြေးဖြည်းသူဝင်းခဲ့တော့ဘေးတကမာကြီးမှာရက်၍မင်းမင်းနေတော့လာရောင်နေပြင်ပကိုလမ်း၍ជីနေမိပြန်သည်ဟင်သူအတန်များပင်ထွက်သွားသည် သူမြင်ရသည်မှာတကယ်မှပင်ဟုတ်ပါလေသတကယ်တော့တကယ်ပဲဖြစ်သည်ပရောက်ပင်အောက်တွင်ယောက်ျားလေးနှင့်မင်းကလေးနှစ်ယောက်မတည့်ရည်ပြတ်ထားသည်တဖက်မှဝင်နေသောလရောင်ဖြင့်မင်းကလေးကိုသူကောင်းစွာမြင်ရသည်မင်းကလေးမှာသူ့သမီးခင်မာလာပင်ဖြစ်သည်ယောက်ျားပြူသည်သူ့သမီးကိုယူရစွာနမ်း၍အပြင်းတို့ထွက်သွားသည် မကြခင်မင်းတမိလေးခင်မာလာမှာမောင်ရိတ်တွင်ပြက် queries သွားတော်သည်သူသည်စူးစား၍အိရာခန်းသူရောက်အောင်လာခဲ့ရသည်ပြီးလျင်အိပျော်အောင်မနေလို့ရ၏တရေချောက်ခန်းနေရသည်လို့ဖြစ်နေတော်သည်သူကိုယ်သူဝစ်လေပြီဟုထင်နေသည်ဘုရားသခင်မလို့မခင်သူပေါ်ငားစော်ကားမိတာတွေဟာတမိလေးပေါ်မကြရောက်ပါစေနဲ့သူသည်ဂရုံကရင်မင်းဆုတောင်းနေမိသည် Talkingdui Khempaw ma U Aungjo phit di. Collective farming go poun phaw nay yan atwet U Aungjo ma tengay zin mya ne su paung yit lu ngan ta khu go ti thong tha du phit di. Pidu Kaubae Thine Yan Yawey Limited twen manager phit pei di. Tu ro di San Zabae twen ma ka chat ngat mwe myu yee ne shan pyin ne twen sit tu bu lu ngan mya loukain yar twen le ataw toet la be di. သူသည်လေသမားတွင်လဲရောနှောနေသည်ကျွဲနွားတွင်လဲရောနှောနေတတ်သည်ယနေ့နက်နက်မှတင်းငင်နေနေဖြစ်တော်လဲဥပအောင်ကြောသည်အစီဝေးတစ်ခုအတွက်မင်းအစောကြီးပင်သွားစရာရှိလေသည်သူဥပွေအစားလဲနေစီမဲဒေါခင်သူသည်သူအနည်းတို့ရောက်လာ၏ဒေါခင်သူမျက်နှာကြည်ရသည်မှာနှွမ်းနေပုံရသည်ခင်ညရောငါအိတ်လိုမရဘူးလား တော်ခင်သူမညကတကယ်ပင်အိပ်ရမရပြီဟုတ်တယ်အကိုကြီးตาအောင်စဉ်းစားမိလို့ပါခင်ကလည်းကွာตาကမငဲတော့ပါဘူးသူတငယ်ချင်းတွေမှအိပ်မယ်ဆိုရင်အိပ်မယ်ကောင်းပါညကလဲမှာမဟုတ်ပါဘူးသူပြန်လာလို့အိပ်ချင်သေးရင်လည်းနေပါစီမအိပ်ရင်တော့၉နာရီလောက်ကျရင်ကားနဲ့အကိုကြီးစီလွတ်လိုက်နော်အကိုကြီးခုတော့လမ်းလျှောက်သွားမယ်ဥအောင်ကြော်သည်အဝိအစားလဲပြီးထွက်သွားတော်သည် တော်ခင်သူမှာခြံအတွင်လမ်းလျှောက်ရင်းပဲตาအချောင်းကိုစဉ်းစားနေမိသည်အထူးသဖြင့်ညကဥထုံးအီးကိုတ냐အလုံးတတိယနေသည့်ဆိုလျင်ပိုမူ၍မှန်ပေလိမ့်မည်ခင်အားတ냐ရောအတွေ့ခံစားမှာမောင်းတငယ်ချင်းအိမ်မှာဘုံကြီးဆွံ့ချွေးရှိတဲ့ဆိုပြီးမောင်းညားပဲတငယ်ချင်းအိမ်မှာအရင်ခင်းနဲ့လာတွေ့မယ်ဥထုံးအီးသည်သူ့ကိုဒီလိုပဲပြောခဲ့သည်မိဘများကလည်းဆွံ့ချွေးကိုအကြောင်းပြု၍အိမ်မှထွက်လာတဲ့သည် ตุตาကလေးยอญากาเมียตุชิตตุซีต้อแหนมีล่ะอูทုံးเอออิติสสารพามูจอกอูทုံးเอออาจိုးซ้าล้วยเมผ่าวဖြစ်ပေแมดอกินตุอโพมาตะตั่ตะပင်ဖြစ်နေလေติตาอุก็เป็นอသက်24จ่อเกยล้วยยะคุหนึ่งซูเลยบีเอสซีออนเนาะมีตัวก็อูทုံးเออကိုမမေ့နိုင်ไปดอกินตุมาตะเนียဖြင့်간กองดูဟုဆိုရပင်มี ဦးအောင်ကျော်ကသူအားငုံထားမတတ်အချစ်ရှာသည်။မခင်သူအပေါ်မှာသစ္စာရှိပေသည်။တကယ်ယောက်ျားပီသားပေသည်။ခင်ရဲကိုကိုမသူကမချစ်တော့ပဲဟာတိတ်ဆိတ်စင်းရဲခံနေပါနဲ့ကွ။ဒေါ်ခင်သူကတစ်ခါတလေငန်ရွေနေလျင်ဒီလိုပဲဦးအောင်ကျော်ကပြောတတ်သည်။ဦးအောင်ကျော်သည်ဒေါ်ခင်သူဖြစ်ပျက်ခဲ့သမျှကိုအားလုံးသိသူဖြစ်သည်။မမေမေ သားခေါင်တန်ကြွီအတွေ့ရခဒေါခင်သူမှာခြံဝှတို့လှန့်ကြည့်လိုက်၏ဟောတားပြန်လာပြီလားဒေါခင်သူသည်ရှေ့သို့တိုး၍တားကိုဖက်လိုက်သည်ဖေဖေရောမေမေကိုေးဖေတို့သားကိုလိုက်ပို့ရဲခြံဝှကပဲပြန်လှောက်လိုက်တယ်သူတို့ဧည့်သည်တွေပြန်ပို့ရအောင်ပဲစကားပြောနေသောသားမျက်နှာကိုဒေါခင်သူကအကဲခတ်သလိုကြည့်၏ဖေဖေစည်းဝေးသွားတယ်ဒီနေ့မေမေတို့ထမင်းကျွေးထားတယ်ကဲကဲလား တခင်သူသည်တားကိုထမင်းစားခန်းသို့ခေါ်သွားသည်။နုထမင်းနှင့်ကော်ဖီပင်ခမ်း၍သူတားအနီးမှထိုင်နေသည်။နနက်ခင်း၏နေရောင်ကြီးမှပြတင်းမှဝင်၍ခမ်းနေတွင်လင်းနေသည်။နနက်ဤနေရောင်ကြီးတက်လို့သူတားမျက်နာသည်နှုတ်ပြူလက်ဆက်နေသည်ဟုသူကထင်သည်။စပွဲပေါ်မှနှင်းစီဖြူကဲ့သို့သူတားမျက်နာသည်လည်းနှုတ်ပြူလက်ဆက်နေသည်ဟုသူကထင်သည်။ ကျော်သူသည်노ထမင်းတောက်ရင်တစ်ချက်ညှန်လိုက်ဤတာညားကကောင်းကောင်းမအိပ်ရဘူးထင်နေဒေါခင်သူမြင်လ يه ကျော်သူသည်ရုတ်တရက်မျက်နှာပြတ်သွားရမှာအင်ဒရီဆေကပြန်ပြောင်းဤအိပ်ရပါ रे မမေမနက်က၄နာရီလောက်ထရလို့ပါဒေါခင်သူစိတ်ထဲထင့်သွားတော့သည်ဟုတ်ပါသည်ညားကသူ့တာအိပ်ရမြင်မဟုတ်ပေခင်းနဲ့တွေ့တဲ့ညားဆိုနောက်နှစ်မနက်တစ်အိပ်ချင်တာပဲဒါပေမဲ့ မောင်မှာတနေ့လုံးဟန်ဆောင်နေရတယ်။နေကြီးအိမ်ရင်မေမေတို့ကညာကအစ်ပြက်လာပါလားစစ်မဆိုလို့ဥထုံးအေးနဲ့သူတို့ကဒီလိုပဲဖြစ်ခဲ့သည်ခင်မပြောင်းလဲလာတဲ့နဲ့အမျှဝိစားတစားအမှုပညာဂီတများပြောင်းလဲသွားကြမည်ဖြစ်ပေသည်ချက်ချင်းဆိုသည်မှာပြောင်းလဲပြီလေမည်မဟုတ်ဥထုံးအေးနဲ့တော့ခင်သူငယ်စဉ်ကချက်ခဲ့ကြသလိုပင်ကြော်သူဒီလဲသူချက်သူနဲ့ချက်ပြီလေမည် 깨발리따ခနာမှိမ့်လိုက်ရင်ကောင်းမယ်မမေရောမင်းဖြစ်ပေစီကားနဲ့သွားချူကိုဝင်းမောင်ကိုပြောလိုက်အောင်မယ်ဒေါခင်သူသည်အနောက်ဘက်လေးကမှခြံထဲသို့ဆင်းသွားသည်ညကတိတ်လာတာလကလည်းဝင်းနေတာဒါမှရောချက်သူရှိနေပြီလေဒေါခင်သူတယောက်ထဲတွေးနေတော့ဤကားလှုပ်ပြီးအင်းထဲသို့ပြန်လာသည်သူ့သားအိမ်နေသောအခန်းသို့ဝင်သွားမည်ဤ ကြတူဒီမဲ့အိတ်တီစောင်းချုံွင့်ပလက်လှန်းနေသည်တတယ်။မလေးအီးများသည့်အထဲသူဝင်လာနေသည်ညားကခင်မာလာနှင့်တွေ့ကြသောအချိန်များသည့်နှလုံးသားကိုရိုက်ခတ်နေသည်မြစိမိတ်လိုက်တိုင်းခင်မာလာပားပြင်နွမှုလေးများမှု့ခရရဒီကိုထင်းထင်းရှားရှားပေါ်လာသည်သူဒီစောင်းကို흘့၍မြေလုံးဖွင့်လိုက်သည်မိမိသူလန့်သွားသည်လို့အော်လိုက် တော့ခင်သူမှာသူ့ပေးတွင်မာမာကြီးရက်နေသည်။တားတော့အိတ်နိုင်မှာမဟုတ်ပါဘူးကွယ်။တော့ခင်သူကပြုံး၍ပြောလိုက်၏။"ကြောသူမလုံတော့ပဲ။မျက်နှာလည်းမထားတတ်သူဖြစ်လာတော့၏။မော့ကြည့်လိုက်တိုင်းမေမေဤပြုံးပြုံးကြီးဖြစ်နေသောမျက်နှာမှာတား냐ကဘာလို့လဲဆိုတာမေမေသိပါရဲ့ဟုပြောလိုဖြစ်နေတော့သည်။သူသည်ငုတ်တုတ်ထိုင်လိုက်၏။မေမေ ตุเวรินดอคินตูมาไถ่หนีติตามาฉิดตุชิณีบีดอคินตูมาตုံหลุบปานโกกะပင်เยิ่มหมี่บีဖြစ်ติอี้ปော့ဘီတူလေရှေ့နှစ်စူตาလည်းจ้องထွက်ရมาပဲตาอยู่แม่มิ้งကလေးอ่ะเขมาละอ่ะเเละวนอุทโธยธีตมีเบ้กูโทยธีตมีဟုတ်หล่าดอคินตูมาဒီတခါတော့อတော်ตုံหลุบသွားอี ချက်ခုပွားတွင်တဖန်ပြန်၍မျက်နှာချင်းဆိုင်သောမှမဆိုင်လိုတော့ပြီဖြစ်သောကိုထုံး၏သမီးကိုမှသူသားကတွား၍ချစ်မိပေသည်တားဖြစ်ပြီလားတော့တိုင်ပင်သေးတာပေါ့ဒေါခင်သူသည်အခန်းထဲမှထွက်လာသည်ဥအောင်ကျော်ပြန်လာ၍ထမင်းကျွေးနေတော်လေသူစိတ်မပါလှပေထမင်းစားပြီးပြီးချင်းသူ့အိမ်ခန်းကိုတက်လာတော့သည်ဥအောင်ကျော်မှာနောက်မှဝင်လာ၍ဒေါခင်သူနှင့်အတူ garden ဘောမှာထိုင်နေသည် ခင်နေမကောင်းမြန်ဘူးလားကောင်းပါရဲ့အိတ်ချင်လို့ခင်ကသားကိုစိုးရင်လွှ่นနေတာကိုသားအိတ်ပြီလားဟုတ်တယ်ဒေါ်ခင်သူဆောင်တထဲကိုချုပ်ငါလှဲ့အေးရင်ပတင်းဘက်ကိုငေးနေသည်သားမချစ်သူရှိပြီအကိုကြီးရဲ့သူရှိနေစမ်းမလက်ထချင်းနေထမရဲ့ညကခင်ပြောတာမှန်မှန်ဘူးလား။သူမအိတ်ဘူး။ဘာ껏သားကမအိတ်ဘူး ဥအောင်ကျော်သည်ဒေါခင်သူပခုံးကိုဆွဲ၍မေးလိုက်သည်ဟုတ်တယ်ဒီလောက်လှတဲ့ညမှာသားဟာခေမာလာကိုသွားတွေ့တာပေါ့ခေမာလာကကုထုံးဤသမီးတဲ့ခင်တော့ဖြင့်ကလေးတွေကိုလည်းတနာတယ်ကုထုံးဤကတော့မျက်နှာချင်းမဆိုင်ချင်တော့ဘူးဥအောင်ကျော်သည်အတန်ကြာအောင်ငြိမ်သက်နေရမှသူ့ဇနီးကိုဆွဲယူပွရင်ခေမာလာကိုကိုကြီးမြင်မှုပါတယ်ပညာလည်းတော်သားပဲလိမ္မာပါပါတယ် တဲ့တော့ကြားဘူးပါတယ်တာကမြေတားရှင့်နေရည်ပဲွယ်ခင်ရဲတခုစဉ်းစားဇက်မှာကိုထုံးအေးကခင်ကိုတစ္ဆာဖောက်ပြီးနွဲ့ညည်ကိုယူသွားတော့ငါခင်ဘလောက်စိတ်ဆင်းရရသလဲသူမိပါတွေပဲလိုက်သွားတာပဲမဟုတ်လားခုလဲတာကအများမယူရင်ခင်မလာဘလောက်စိတ်ဆင်းရရမလဲစဉ်းစားလေတို့မြားတရားမျှတဲ့မိပါဖြစ်အောင်ကြိုးစားရမှာပဲခင်ဒေါ်ခင်သူဒီငိန်တက်၍ပင်နေဤဥထုံးအေးဤကနာမငိန်ယောကာမှာ အိတ်ရဲကပင်ထရွေမရဘီနေကင်းဆက်နှစ်နာရီထိုးလီပြီသူ့အမိန်အတိုင်းဒေါ်နှွဲ့နှဲ့ကြီးမှသမီးကိုဆစ်စေနေသည်မကြာခင်ပင်သူ့စနီးသည်အခန်းထဲသို့ဓပ်ပုံတစ်ခုကို깟ရင်းဝင်လာသည်ကဲဒဲဒီရဲ့စိတ်တိတ်ဘူးမနေနဲ့ထဆမ आओ ဥထုံးအေးကိုအိတ်ရမှအသာဆွဲထူလိုက်သည်ဒီမှာဒဲဒီသမက်လာကိုကြည့်စမ်းမာမီအကုန်ဆောင်စမ်းပြီ မန်နေဂျာတတိလေဥအောင်ကျော်ဒေါခင်သူရဲ့တားပေါ့ဥထုံးအေးဒီဓာတ်ပုံကိုကင်ရင်တုံသွားသည်မီယူကာကာနရွက်ကြီးကြီးနဲ့မျက်လုံးမျက်ဖန်ကောင်းသည်အမေတူသားပင်ဖြစ်သည်ကောင်လေးကသူ့မိဘတွေကိုရှစ်နှစ်ဆန်းမှလက်ထပ်ပြောမယ်တဲ့ဒယ်ဒီမူနဲ့တော့ဒီကောင်လေးယူတာတော်တာပတ်စံရှိတာတွေဟာအန်တီမြင့်စည်ရဲ့မျက်မှောက်ရှိပီးတာပါ အညီမြင်သို့တော့အတော်ကြီးမှလူကုံနံမုတ်ဆိုးမှဖြစ်သည်အထက်တန်းလွှာသတမီးများကိုစည်ရင်လှုပ်၍ဖလဲနေသောမိန်းမကြီးဖြစ်သည် BSC Class 1 Class 2များကိုလည်းသူ့စည်ရင်ထဲတွင်တွေ့နိုင်လေသည်ဥထုံးအေးသည်အခုထိလှုပ်မရသို့တော့စိတ်အနှေးငယ်တော့အေးသွားလေသည်သူ့ကိုစော်ကားမည်သူမဟုတ်သေးဟုပင်ဝမ်းထဲမှကြိတ်၍ဝမ်းသာမိသည်အေးလေဦးအောင်ကျော်နဲ့လေဒေဒီနဲ့ခင်သားပဲ ဆောင်စမ်းသေးတာပေါ်မှီအမေဒဲဒီကလည်းအန်တီမြင့်လက်လွှဲလိုက်ရင်ပြီးတဲ့ကိစ္စပါမခင်သူနဲ့တူလိုက်လီကွယ်သူသည်သူဇနီးကိုယ်ပင်ပြောနေလေသည်ဒေါခင်သူတို့ကစင်းရဲသူများမဟုတ်ပေခမာလာနဲ့မောင်โจသူလက်ထက်ကြီးမှာချောမော၍လာလေသည်ယနေ့ဆိဆက်ဒီနေ့ဖြစ်လေသည်ပြိတ္တများအသည်းသည်ထပြန်သွားကြပြီ ဦးအောင်ကျေ त त ာ်မာလည်းดอนนွယ်ရည်นี่စကားလက်စုံကြနေလေသည်ดอกခင်သူသည်ရွန်းတิดတာငယ်တစ်ခုနှင့်စားတိတ်ကိုဥထွန်ဤအားပေးခဲ့၍နှုတ်ဆက်ကထွက်ခွာလာခဲ့သည်"ကဲအကိုကြီးရခင်တို့ပြန်ကြအောင်စို့ခွင့်ပြုပါအောင်ดอนนွယ်ရည်"ดอนนွယ်ရည်မှာပြုံး၍ကြည်ရည်သည်ဥထွန်ဤသည်ကားပေါ်သို့တက်သွားသောดอกခင်သူဇနီးမောင်နှံကိုငေးနေသည် ဦးအောင်ကျော်၏မြတားစစ်ကိုခိုးလုံရတော့ဒေါခင်သူမှာလန်းဆန်းမှုပြလျက်ရှိသေးသည်ရိုးသားသောအလှသည်ဘရောမှမယူးဆိုသည်လိုပင်ဒေါခင်သူသည်မယူးသောအလှဖြင့်လှပနေပေသည်ဥထွန်၏သည်အိတ်ခမ်းထဲသို့ဝင်လာ၍တတငဲလေးကိုဖြ่นလိုက်သည်အထဲတွင်စာမြားဖိုင်တွဲလျက်တွေ့ရ၏ငယ်စဉ်ကသူရီးခဲ့သောချစ်သမယကိုစာမြားဖြစ်လေသည်တော်ပေသည် သူကတော့မခင်သူစာများကိုမီးမြိုက်ပစ်ခဲ့လီပြီ။စာများအောင်းမှသူလူပြုံလုံးကဓာတ်ပုံဖြစ်သည်။သူသည်နောက်ဆုံးလက်ထဲရှိစာအိတ်ကိုဖောက်၍ဖတ်လိုက်သည်။စာရွက်ပေါ်တွင်ကဒေါခင်သူလက်ရေးဖြင့်မဲဇလီပင်ပြို့အောက်ပေါက်လာတဲ့ရွှေတမခါချက်ကနာရေစည်းရဲ့တခါရေသားရဲ့တလက်သူများလိုတို့မိုင်းနေတိုင်းတည်ပါရဲ့။ သူကပြာကလေးပဲတာလာလည်သည်ရေးတော့မခန့်သူရေးတော့ရေးနိုင်ပါတယ်မောင်ကခားခင်မိပြတာကိုသူသည်ကြည် क्व ဲစွာဖြင့်ပြောလိုက်ပါသည်